နိုင်ငံနိုင်ငံမှာဖြစ်ပေါ်ခဲ့တဲ့စစ်အာဏာသိမ်းမှုကိုအီဂိုဝက်စ်ဖွဲ့အနေနဲ့စီးရရမတုံ့ပြန်မှုရုရှားကသတိပေးထားပါတယ်။နိုင်ငံမှာဖြစ်ပွားခဲ့တဲ့စစ်အာဏာသိမ်းမှုကိုဒေသတွင်းအာဖရိကနိုင်ငံတွေကစင်အားသုံးပြီးတုံ့ပြန်ဆွတ်ဖက်တာတွေမလုပ်ဖို့ရုရှားကသတိပေးလိုက်ပါတယ်။နိုင်ငံမှာအာဏာသိမ်းစစ်တပ်ကအရသာဆိုးရစီအာဏာပြန်အပ်ဖို့ညှင်းဆို့တဲ့နောက်အနောက်အာဖရိကနိုင်ငံတွေစီးပွားရေးပူပေါင်းဆောင်ရွက်မှုအဖွဲ့ Ego West ကစီးရရတုံ့ပြန်မဲ့ကနဦးခြေလမ်းဖြစ်ပူပေါင်းစစ်တပ်တခုကိုစူးစီးတူထောင်ဖို့ခုတင်ပတ်ထဲမှာသဘောတူလိုက်ပါတယ်။ Ego West ကနိုင်ငံစစ်တပ်အနေနဲ့ဖြုတ်ချခံရတဲ့သမ္မတမိုဟာမက်ဘာဇန်ရဲ့အရသာဆိုးရစီအာဏာပြန်မဲ့ရင်စီးရရအေးအေးတုံ့ပြန်မှုတွေနဲ့ကြုံလာရနိုင်ကြောင်းအစောပိုင်းမှာသတိပေးထားပါတယ်။ရုရှားဟာနိုင်ငံမှာစစ်တပ်အာဏာသိမ်းမှုကိုတရားဝင်ထောက်ခံတာမျိုးမရှိပေမဲ့ဒီဖြစ်စဉ်ကိုအကြောင်းပြုပြီး Ego West ကစီးရရဝန်ဆွတ်ဖက်တာကိုတော့စန့်ကျင်ရမှာဖြစ်ကြောင်းရုရှားနိုင်ငံဂျာယီဝန်ကြီးကပြောပါတယ်။အဲ့ဒီလိုစီးရရဆွတ်ဖက်လိုက်ခြင်းအပြင်ပဋိပက္ခကိုပိုဆိုးဝါးစေနိုင်တယ်လို့ရုရှားကဝေဖန်ထောက်ပြနေပါတယ်။ဒါပေမဲ့တစ်ဖက်မှာတော့အမေရိကန်အစိုးရကနိုင်ဂျာမှာနိုင်ငံရေးချိန်နေတဲ့မတိမငြိမ်ဖြစ်နေတာကိုရုရှားရဲ့ဝဂနာကြေးစားတပ်ကဝင်ရောက်အမျက်ထုတ်ဖို့ကြံစီနေတယ်လို့ဆွတ်ဆွဲပါတယ်။ဘာဇန်ရဲ့မဟာမိတ်အင်အားကြီးနောက်နိုင်ငံတွေဖြစ်တဲ့အမေရိကန်နဲ့ပြင်သစ်တို့ဟာချမ်းဖတ်မှုနှိမ်နင်းတဲ့အစ်စ်စီရေးတွေအတွက်နိုင်ဂျာမှာစစ်ကမ်းတွေတည်ဆောက်ထားပါတယ်။ဒါပေမဲ့ Ego West ကနိုင်ဂျာမှာစီးရေးအရာဆွတ်ဖက်လာနိုင်ခြင်းနဲ့ပတ်သက်လို့အနောက်နိုင်ငံတွေကတော့ဘာမှမှတ်ချက်ပေးခြင်းမရှိပါဘူး။15နိုင်ငံနဲ့ဖွဲ့စည်းထားတဲ့ Ego West ရဲ့စေဦးစီးချုပ်အကြီးအကဲဟာခုတရင်ဘက်ကမှတွေ့ဆုံပြီးစစ်စင်ရင်နဲ့ပတ်သက်တဲ့အစီအမံတွေကိုညှိနှိုင်းကြဖို့ရှိပါတယ်။နိုင်ဂျီးရီးယားသမ္မတဘိုလာတီနူဘူကတော့အိန္ဒိယနိုင်ငံမှာဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီအစိုးရမျိုးပြန်လည်တင်မြှောက်နိုင်ရေးအတွက်ဖြစ်နိုင်ခြင်းနည်းလမ်းမှတ်သမျှကိုစဉ်းစားရမှာဖြစ်ကြောင်းဒါပေမဲ့ CIA ရတုံ့ပြန်တာမျိုးကိုတော့နောက်ဆုံးအနေနဲ့သာရွေးချယ်မှုပြုလုပ်တယ်လို့ပြောကြားထားပါတယ်။တကယ်လို့နိုင်ငံနိုင်ဂျာကိုသာစီးရီးယားဝင်တိုက်မယ်ဆိုရင်နိုင်ဂျာရဲ့ပါတနာနိုင်ငံဖြစ်တဲ့တခြားအာဏာသိမ်းထားတဲ့အာဖရိကနိုင်ငံတွေဖြစ်တဲ့ဘာကီနာဖာဆိုဂီနီနဲ့မာလီနိုင်ငံတို့ကလည်းနိုင်ဂျာစစ်တပ်နဲ့အတူရပ်တည်သွားမှာဖြစ်ပြီးပူးပေါင်းတိုက်ခိုက်မယ်လို့ကြေညာထားပါတယ်ကိုရင်းကိုရုရှားကအတန်ထက်မြင်တဲ့ခင်းဆက်ဒုံးကြီးတွေနဲ့တိုက်ခတ်မှုကြောင့်ကီးဗျူမှာရှိတဲ့ခလေးစင်းကိုထိမှန်ပျက်စီးတယ်လို့ဆိုပါတယ်။ယူကရိန်းကိုတောက်ကြနေက hypersonic ဒုံးကြီးလေးစင်းနဲ့ရုရှားရဲ့တိုက်ခတ်မှုတွေကီးမှာရှိတဲ့ခလေးစင်းကိုထိမှန်ခဲ့ပြီးအိဗန်နိုဖရန်ကီဗတ်နောက်ပိုင်းဒေသမှာလည်းအမျိုးသားလူတည်ဆုံခဲ့ပါတယ်။အဆိုပါ847ခင်းဆက်ဒုံးကြီးတွေကိုရုရှားနိုင်ငံထူလာနဲ့လက်ဘက်ဒေသကပစ်လွတ်ခဲ့ခြင်းဖြစ်တယ်လို့ယူကရိန်းလက်တထုတ်ပြန်ချက်အရသိရပါတယ်။ဒေတာတွင်ကြောက်ခဲ့တဲ့ဒုံးကြီးဒစင်းကိုယူကရိန်းလေကြောင်းရံကာကွယ်ရေးတပ်ဖွဲ့ကဖျက်ဆီးနိုင်တဲ့ကြောင်းတခြားဒုံးကြီးတွေဟာအရက်ပတ်အဆောက်အုံတွေလူနေဒေသတွေနဲ့လေရင်ကွင်းတွေကိုတိုက်ရိုက်ထိမှန်ကြောင်းထုတ်ပြန်ချက်မှာဖော်ပြပါတယ်။ဒုံးကြီးဒစင်းရဲ့အပျက်စီးတွေကခလေးစုံနဲ့လူနေအိမ်ပေါ်ကြောက်ခဲ့ကြောင်းကီမီတော်ဝန်ဗရာလီကလစ်ကိုကထုတ်ပြန်ပါတယ်။အီဗန်နိုဖရန်ကီဗတ်နောက်ပိုင်းဒေသမှာရုရှားဒုံးကြီးဟာကိုလိုမီယန်စကီခရိုင်မှာရှိတဲ့နေအိမ်တစ်လုံးပေါ်ကျပြီးအသက်၈နှစ်အရွယ်အမျိုးသားတူတည်ခလေးလေးတူတည်ဆုံးပြီးနောက်သူ့ရဲ့မိသားစုဝင်တွေတန်းရခဲ့ကြောင်းယူကရိန်းဆိုရအရှင်းနှစ်ချုပ်ယုံကထုတ်ပြန်ကြမှာဖော်ပြပါတယ်။တာဝန်ရှိသူတွေကဒီဖြစ်စဉ်ကိုစိတ်ရဆမှုနဲ့အမှုဖွင့်ထားတယ်လို့ဆိုပါတယ်။2022ဖေဖော်ဝါရီလမှာရုရှားတို့စတင်ကျူးကျော်ချိန်မှစပြီးတော့ကင်ဇဲဒုံးကြီးတွေနဲ့ယူကရိန်းကိုပုံမှန်တိုက်ခဲ့ပါတယ်။ရုရှားသမ္မတပူတင်ကကင်ဇဲဒုံးကြီးတွေဟာတန်ထက်မြန်နဲ့နှုံးနဲ့ပြန်တန်းနိုင်ပြီးပြန်တမ်းမှုလမ်းကြောင်းတစ်လျှောက်ရှိလေကြောင်းရံကာကွယ်ရေးနဲ့ဒုံးခွင်းတော်စနစ်တွေကခြေရာခံပစ်ချဖို့အလွန်ခက်ခဲကြောင်းကြေညာခဲ့ပါတယ်။အဘီလာဘောင်ကယူကရိန်းကိုပထမဆုံးရရှိခဲ့တဲ့အမေရိကန်လို့ပက်ထရီယော့လေကြောင်းရံကာကွယ်ရေးစနစ်တွေကိုတုံးပြီးယူကရိန်းလေကြောင်းရံကာကွယ်ရေးတပ်ဖွဲ့ကကင်ဇဲကိုပထမဆုံးအကြိမ်ပစ်ချနိုင်ခဲ့ပါတယ်။ဒီအချိန်ကစပြီးယူကရိန်းဘက်ကကင်ဇဲဒုံးကြီးတွေကိုအနည်းဆုံး3အကြိမ်ထဲမှာပစ်ချနိုင်ခဲ့တယ်လို့သိရပါတယ်။ဒါပေမဲ့ယူကရိန်းတို့မှာလည်းပက်ထရီယော့လေကြောင်းရံကာကွယ်ရေးစနစ်ကအလွန်နှေးပါတဲ့အတွက်ကြောင့်ကင်ဇဲဒုံးကြီးရာပေါင်းများစွာကိုတော့ပြစ်ချနိုင်ခြင်းမရှိပါဘူး။ဒါကြောင့်အမေရိကန်အနေနဲ့ပက်ထရီယော့လေကြောင်းရံကာကွယ်ရေးစနစ်တွေကိုများများထောက်ပံ့ဖို့ယူကရိန်းကတောင်းဆိုထားတာဖြစ်ပါတယ်။နိုင်ငံကထုတ်လုပ်တဲ့အစင်းမြင့်လက်လက်နဲ့ဤပညာတွေနိုင်ငံတကာကိုပြန်လည်ရောင်းချပေးမယ်လို့သိရပါတယ်။ကမ္ဘာမှာမရှိသေးတဲ့တင်ကားတိုက်လေရင်လေကြောင်းရံကာကွယ်ရေးစနစ်နဲ့ဒရုန်းတွေကိုမော်စကိုမှာဩဂုတ်14ရက်နေ့မှာစတင်ကျင်းပမယ်။စစ်ဘက်ဤပညာဖိုရမ်မှာခင်းကျင်းပြသသွားမယ်လို့ရုရှားအစင်းမြင့်ဤပညာထုတ်လုပ်ရောင်းချရေးကော်ပိုရေးရှင်းကသတင်းထုတ်ပြန်ပါတယ်။ရုရှားကာကွယ်ရေးဝန်ကြီးဌာနကနှစ်စဉ်ကျင်းပတဲ့စစ်ဘက်ဤပညာဖိုရမ်ကိုနိုင်ငံ60ကျော်ကစိတ်ဝင်စားတဲ့ကိုယ်စားလှယ်တွေကုမ္ပဏီတွေလာရောက်ကြည့်ရှုမယ်လို့မျှော်လင့်ကြောင်း
ရုရှားစင်ရင်ဒီပညာထုတ်လုပ်ရောင်းချရေးကော်ပိုရေးရှင်းတာဝန်ရှိသူတွေကပြောပါတယ်အထူးစစ်စင်ရေးကအတွေ့အကြုံတွေကိုအခြေခံပြီးခမိအောင်ပြင်ဆင်ထုတ်လုပ်ထားတာမို့လို့နိုင်ငံတကာကစိတ်ပါဝင်စားလိမ့်မယ်လို့အဲ့ဒီတာဝန်ရှိသူတွေကပြောပါတယ်အထူးစစ်စင်ရေးဆိုတာလက်ရှိရုရှားကယူကရိန်းကိုဝင်တိုက်တဲ့စစ်ပွဲကိုပြောနေတာပါဒီစစ်ပွဲမှာယူကရိန်းတို့ကလည်း EU နဲ့ NATO ဖွဲ့ဝင်တွေထုတ်လုပ်တဲ့အဓိကလက်နက်တွေကိုတိုက်သုံးပြနေတာဖြစ်ပါတယ်။ဒီလက်နက်တွေနဲ့ရုရှားလက်နက်တွေကဒီစစ်ပွဲမှာရှင်နေရတာဖြစ်ပြီးရုရှားခုထုတ်လုပ်လိုက်တဲ့လက်နက်တွေဟာ NATO နဲ့ EU ဖွဲ့လက်နက်တွေကိုပြန်လည်ခုခံနိုင်စွမ်းနဲ့ပြန်လည်စစ်ဆင်နိုင်စွမ်းကိုအခြေခံထားတယ်လို့လက်နက်ထုတ်လုပ်ရေးအကြီးကဲကပြောပါတယ်။ဒါအောင်ကြီးချင်းအပြင် NATO EU ဖွဲ့တွေနဲ့အဆင်မပြေတဲ့နိုင်ငံဖြစ်တဲ့ Iran မြောက်ကိုရီးယားတရုတ်အစရှိတဲ့နိုင်ငံတွေကတော့အထူးစိတ်ဝင်စားမှုမြင့်တက်မယ်လို့သိရပါတယ်။ဒါအပြင်ဒေတာတွင်းမှာဆိုရင်တခြားတောင်အမေရိကတိုက်ကကျူဘားလိုနိုင်ငံတွေကလည်းစိတ်ဝင်စားလာဖို့ရှိတယ်လို့ဆိုပါတယ်။2022ကကျင်းပခဲ့တဲ့မြောက်ပွဲပြီးမှာနိုင်ငံတကာနဲ့ဒေါ်လာ6ဘီလီယံကျော်ဘူးသဘောတူစာချုပ်တွေချုပ်ဆိုနိုင်ခဲ့ပြီးအခုနှစ်မှာပုံမှန်ရောင်းချနိုင်မယ်လို့မျှော်လင့်ရကြောင်းပြောပါတယ်။ရုရှားကဝေဝင်ကြီးစတာဂေးရှန်ကူကတော့စစ်ဘက်နည်းပညာဖိုရမ်ကိုမိတ်ဆွေနိုင်ငံ40ကျော်ကကာကွယ်ရေးဝင်ကြီးတွေကိုယ်စားလှယ်ဖွဲ့တွေတက်ရောက်မယ်လို့ဆိုပါတယ်ပြပွဲမှာခင်းချင်းပြသထားမဲ့ရုရှားရဲ့နည်းပညာတွေလက်နက်တွေကိုတက်ရောက်လာမဲ့မိတ်ဆွေနိုင်ငံတွေကအရင်နှစ်တွေကတုန်းကပုံမှန်စိတ်ဝင်စားလိုက်မယ်လို့စာကေးရှွိုင်းကူကပြောပါတယ်